အဂတိလိုက်စားမှုတိုက်ဖြည့်ရေးကော်မရှင်အနေနဲ့တိုင်ကြားစာရီနဲ့ပတ်သက်လို့သတင်းချက်လက်တွေပြည့်စုံစွာရရှိစေဖို့အတွက်ကြိုတင်စုံစမ်းမှုဆက်ရှိမှုကိုဆောင်ရွက်နေပြီးလျှို့ဝှက်ဆောင်ရွက်နေရတဲ့အတွက်အသေးစိတ်မထုတ်ပြန်နိုင်သေးဘူးလို့မေလ23ရက်နေ့ကသတင်းထုတ်ပြန်ပါတယ်။အဂတိလိုက်စားမှုတိုက်ဖြည့်ရေးဥပဒေနည်းဥပဒေပါပြဋ္ဌာန်းချက်တွေနဲ့အညီကော်မရှင်ကစစ်ဆေးဆဲအမှုတွေကိုလျှို့ဝှက်ထားရှိဆောင်ရွက်နေရတဲ့အတွက်အမှုဖြစ်စဉ်တွေကိုအသေးစိတ်မထုတ်ပြန်နိုင်သေးဘူးဆိုပြီးအဂတိလိုက်စားမှုတိုက်ဖြည့်ရေးကော်မရှင်ကထုတ်ပြန်ကြမှာဖော်ပြထားပါတယ်။လက်ရှိမှာစီမံကိန်းနဲ့ဗန်နိုင်းဝင်ကြီးဌာနပြည်အောင်စုဝင်ကြီးဦးကျော်ဝင်းနဲ့ပတ်သက်ပြီးအထူးစုံစမ်းစစ်ဆေးရေးဦးစီးဌာနစာသုံးလုံးနဲ့အဂတိလိုက်စားမှုတိုက်ဖြည့်ရေးကော်မရှင်ကတာဝန်ရှိသူတွေဟာမေလ10ရက်နေ့ကစတင်ပြီးစစ်ဆေးမှုတွေပြုလုပ်ခဲ့ကဦးကျော်ဝင်းရဲ့တာဖြစ်သူကိုလည်းစစ်ဆေးမှုတွေပြုလုပ်နေရလို့သတင်းတွေထွက်ပေါ်နေပါတယ်အဂတိလိုက်စားမှုတိုင်းပြည်ကော်မရှင်အနေနဲ့လက်ရှိအချိန်အထိအမြင့်ဆုံးအဆင့်တာဝန်ရှိသူတို့ကိုအရေးယူထားမှုအဖြစ်ကျန်းမာရေးနဲ့အကစားဝင်ကြီးဌာနအစားအသောက်နဲ့ဆေးဝါးကိုယ်ကျေးဦးစီးဌာနကညွှန်ကြားမှုချုပ်ဒေါက်တာတန်းထွတ်ကိုငွေကျပ်3,500ကျော်တန်မှုအထိအဂတိလိုက်စားရဆိုပြီးအမှုဖွင့်ဖမ်းဆီးပြီးတဲ့နောက်မန္တလေးတိုင်းဒေသကြီးတရားလွှတ်တော်ကိုတရားစွဲဆိုတင်ပို့မှုပြုလုပ်ထားတာဖြစ်ပါတယ်